တရင်နှစ်ပတ်ကြာဆက်ယုံရှိမှဆန္ဒပြနေကြတဲ့တော်ဝင်သစ်ဆက်ယုံကအလုသမား200လီးပါးဟာမယန်းကုန်းမြို့နယ်ကအလုသမားယုံရှိမှနိုဝင်ဘာ9ရက်နေ့ကဆန္ဒပြခဲ့ကြပါတယ်လီရကြဆာငတ်ခံဆန္ဒပြနေတဲ့အလုသမားဆယ်ယောက်လည်းဒီဆန္ဒပြမှုတွေကိုထပ်မံပါလာခဲ့ပါတယ်။တော်ဝင်မိသားစုကုမ္ပဏီရှေ့မှာဆန္ဒပြဖို့စီစဉ်ထားခဲ့ပေမဲ့လုံခြုံရေးကြောင့်အလုသမားယုံရှေ့မှာဆန္ဒပြခဲ့တာဖြစ်ပါတယ်။စီပင်သာယာရေးကော်မတီမှဦးအောင်မင်းကဆက်ယုံရှေ့မှာဆန္ဒပြအလုသမားတွေကိုရွက်ဖြင့်တဲမထိုးဖို့တားမြစ်ခဲ့ပြီးရက်ွက်အုပ်ချုပ်ရေးမှုကလည်းအများသောအိမ်သားကိုအသုံးပြုခွင့်မပေးဘူးလို့ဆိုပါတယ်။အပိနိုင်ကလို့သမားသူကြီးဘဝနဲ့နာချက်များကိုလေးစားဖြည့်ဆည်းပေးရအတွက်ဒီနေရာတွင်သပိတ်စကားကိုစတင်ဖွင့်လှစ်ကြောင်းကြေညာပါတယ်လို့သမားများရဲ့နှောင်းဆိုချက်၅ချက်စက်ယုံတွေရှိသောလို့သမားများအပြေဆိုင်မပေါ့ရင်နေ့လို့သမားများဤသဘောတူညီရမရှိပဲစည်းကမ်းချက်များအားမထောက်ပြန်ရင်စက်ယုံတွေဝင်ဝင်မပေးသောလို့သမားများအားဟောဂျူဒီပေးရနေလောကပေးရနေဒီစီစာကြောအများဆုံးချုပ်ဆိုပေးရင်ငါလူမှုဘူးလုံးရင်ကတပတ်အတွင်းအများဆုံးပြုလုပ်ပေးရင်ရုပ်သမားများဤရုပ်သမားတို့ကြီးဘဝနဲ့နာချက်များကိုစာနာနားလည်ပေးကြတော့ရဟန်းရှင်ဒီသူចောင်းသားများနဲ့သတင်းမီဒီယာများအားကျေးဇူးတူးတင်ပါတယ်ရွှေပြည်သာမြို့နယ်ဝါဒရဆက်မှုဆောင်ကတော်ဝင်တဲ့အချောတဲ့လုပ်သမားတွေဟာနင့်နာချက်တွေနဲ့ပတ်သက်ပြီးအလုရှင်စီတောင်းဆိုခဲ့ပေမဲ့မလိုက်ရောခဲ့တာကြောင့်အောက်တိုဘာ25ရက်နေ့ကစပြီးဆက်ယုံရှိမှလုပ်သမား200ကျော်ဆန္ဒပြခဲ့ကြပါတယ်။ဆက်ယုံတွေကလုပ်သမားတွေကိုအပြင်လုပ်ငန်းခွင်တွေကိုမပို့ဖို့အလုပ်သမားလူမှုဖူလုံရေးကံပြားထုတ်ပေးဖို့နဲ့လုပ်သမားတွေသဘောမတူနိုင်တဲ့စည်းကမ်းချက်တွေမချမှတ်ဖို့စတဲ့တောင်းဆိုချက်5ချက်ကိုတောင်းဆိုခဲ့ပါတယ်။ဟိုသူကဆန္ဒပြနေတာမဟုတ်ဆန္ဒပြတဲ့အကြောင်းကိုဖြည့်ရှင်းပြီးတယ်အဲ့ဒါဟုတ်လို့ဒီ20 90တောင်ရှိလို့ပြည့်စုံပြီးဆောင်ရဲ့လို့ဟုတ်တော့အခုတို့ကတော့မင်းတို့ဒီမှာပြင်နေလို့ဖြစ်သွားမှာဆိုလို့ဟုတ်တော့တင်ပြီးခုယူပြီးအခုကျွန်တော်သွားပြီးမေးလာခဲ့တော့သူတို့လုံသမားတွေကပြန်နေသူတုံ့ပြန်နေတုံ့ပြန်ကြခါလဲပါလဲသူတို့ဒီဟာကဟိုတရားဥပဒေအကြောင်းအရာခုပြုတ်ပြတ်မယူပဲနဲ့ဒီနေရာမှာလူသူစုဝေးတဲ့အတွက်ဥပဒေအကြောင်းအရာမညီညွတ်လို့ခုတို့ဥပဒေအကြောင်းအရာရေးယူမယ်ဆိုယူပါဒါပေမဲ့ဥပဒေအကြောင်းအရာပဲသူတို့နှစ်နာဆုံးရှုံးနေမှုတွေကိုလည်းဖြည့်ရှင်းပေးပါသူတို့ပြောရဲဟုတ်လုံသမားညီညွတ်မှုစီတာပြန်ပြောပြောဆွေးနွေးဟုတ်စီရရတယ်เนาะအခုတို့ကဒီလူစုလူမျိုးစီရင်ဆိုဆီကုန်းနဲ့စီတန်းလေးလေးကိုဆိုင်အောင်ပြဆောင်လို့ဒီကပြောလို့ရတယ်ဆက်နေတော့လူတွေကစီရင်ဒီနေ့ပြီလို့ရှင်မယ်ဟုတ်လားဒီနေ့ကစုလို့ကျင်းကြပြင်ပါဘာညာပြောလဲဒါပေမဲ့သူတို့တွေအဲ့တထင်းနဲ့ဆက်တွေ့ကိုပဲသူတို့တွေ့တာနောက်ဆုံးတထင်းနဲ့တွေ့တဲ့ခုနှစ်ယောက်ကိုနောက်ပိုင်းကြတော့မှတရားဆိုတယ်အဲ့ဒီအချိန်မှာသူတို့ကိုဒီကြီးခွဲဖို့ခါညာပေါ့ဒီလိုမျိုးပေါ့အဲ့တော့ဒီအခုလောလောဆယ်လဲသူတို့တွေကတထင်းစီမှုသွားဖို့တောင်းဆိုဖို့သွားတယ်အဲ့တော့ရဲရဲမှုတွေလဲကြားတော့ကြားမယ်ခုကဒီအခြေခံပြအောင်ပြင်ဆင်ထားတဲ့အတွက်ကြောင့်အလုပ်သမားတွေကဒီနောက်နောက်ဆက်အခြေအနေကိုရဲရဲအခြေအနေပုံရဆိုးရမသွားအောင်သူတို့တွေရှောင်ရဲပြီးတော့ဒီသုံးရောက်လာတယ်အခုဒီပြဿနာကဘာပဲဖြစ်ဖြစ်အုပ်ချုပ်ရေးအာဏာနဲ့ပါဆိုင်လာပြီးတော့အဲ့တော့အုပ်ချုပ်ရေးအာဏာပဲလူကြီးတွေကနေပြောဒီပြဿနာကိုဖြေရှင်းပေးဖို့ဒါတော့ပြင်ပြီးဖြေအောင်ညှိနှိုင်းပေးမယ်ဆိုရင်ပို့ပြီးတော့အဆင်ပြေသွားလိမ့်မယ်ညှိနှိုင်းလို့ပြေတယ်မယ်ဆိုလို့ရှင်သူတို့တွေကလည်းပင်ပန်းနေဆန္ဒပြတာ14ရက်ပြည့်မြောက်ပေမဲ့တော်ဝင်မိသားစုကုမ္ပဏီဘက်ကလိုက်ရောမှုတစုံတရာမရှိခဲ့ပါဘူးအလုသမားဆယ်ယောက်အစာငတ်ခံဆန္ဒပြတဲ့၄ရက်ပြည့်မြောက်တဲ့နေ့မှာတော့မယန်းကုန်းမြို့နယ်ကအလုသမားယုံကိုတွားရောက်ဆန္ဒပြကြတာလည်းဖြစ်ပါတယ်